ฮัลโหลอารมณ์มิงลาบะเปียกูซัมโมดีกาปะมาก็เราเบสกีตาโอเคเนาะคาไรฮอลลูรีจีเอปุ่นฮอลลูกีตาเวปุ่นล่ะโนเบสกีตาเลยยะบาเลยเนาะดาลีก็เราดิมาญี่ปุ่นเบสกีตาปอเมนญี่ปุ่นเราอตาตะเสดีเนี่ยมาทิ้งนี่เลยเมนญี่ปุ่นกีตาเนี่ยลั่ละบะบะเลยเมนญี่ปุ่นนาวพละนาวมาเลยอศีจองนี่เนี่ยตั้วตัวหล่าเลยဟုတ်ပြီဒါကကျွန်တော်ဒီမှာလီဆူအစေးပေါ့လေလူဆူအစေးလားဂူဒါလားမသိဘူးနှစ်ယောက်စလုံးကလာပြောတော့အဲ့တော့ထားပါတော့မိုးကုတ်မှာရှိတဲ့ chess ကိုပို့ပေးမယ်ဂီတာလေးပါတော့အဲ့တော့ဒါပြီးခဲ့တဲ့လပြီးခဲ့တဲ့နှစ်ဒီဇင်ဘာလရဲ့အမှတ်စဉ်67ရာနော်2023ရဲ့နောက်ဆုံးဒီဇင်ဘာအမှတ်စဉ်ရကျွန်တော်ဒီမှာမှားထားသော bass ဂီတာလေးပါဂီတာကမိန်ဂျပန်သားနာတယ်နောက်ပြီးအလေးချင်ရလည်းသိကောင်းတယ်ကြည့်ရလဲကောင်းတယ်လှပနေရလဲကြည့်ရလဲရေးလဲလဲကောင်းတယ်တော့ပြင်ပစ်ကပ်ကလည်းကျွန်တော်ဒီမှာ jazz pickup ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာ bass ုံတီးလို့ရတယ်ပြီးရင်ဒီကောင်ဒီခဏမလို့25 24 25 24 mm ဒီလောက်ဆိုကြည့်လို့လှတော့မှတယ်အော်နည်းနည်းလိုနေသေးလားပြန်စုလိုက်28 mm เออดีแล้วสุดต่อไปนอกแปก็เลยละดิดิแฟลตตันนอกมาอศีจ้องนี่เนี่ยแหละตะမျိုးนี้ญัสิปะตาจะได้ดูละบ่หมดตะမျိုးนี้โอเคหอบพี่เปียตู้อตันถั่วสู่ราแท้ปอนเนาะจนกีตาร์นี้สั่นไปมั้ยจับเปลี่ยนทุบไล่พี่ดิมาจับเปลี่ยนดาวเนี่ยมาดาวพี่เอราบีสกีตาร์เนี่ยพอซีปุ๊บมาเราก็บรีสปิกเกอร์ရှိတယ်เนปิกเกอร์ရှိတယ်ဒီပေါ်ဆုံးပิกเกอร์ခလုတ်ဒီဒီကောင်းရေဝေါ်လုံးပေါ့လေဒါရှော့ထားလိုက်တယ်ဆိုရင်ဒီကောင်းဒီဘယ်ဥစားမှမတင်ထားဘူးဒီကောင်တင်လိုက်တယ်ဆိုရင်ကျွန်တော် net pick up ရတဲ့ဒါ net pick up ရတဲ့ဒါချောလိုက်ရင်မရှိတော့ဘူးเนาะဒီကောင်ဆိုရင် brace pick up ရတဲ့အဲ့တော့တစ်ခုစလုံးတင်ရင်လည်းရတယ်နှစ်ခုစလုံးတင်လိုက်ရင်နှစ်ခုစလုံးရတဲ့ပေါ့ဒါပေမဲ့နှစ်ခုစလုံးတင်လိုက်တဲ့ခါကျရင်မြတ်မြတ်တတဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီဂီတာတီးတဲ့ခါကျရင်အစွန်းရောက်ဖို့လိုတယ်အစွန်းရောက်တယ်ဆိုတော့ဗာလဲ brace ဆိုရင် brace next ဆိုရင် next တစ်ခုခုယူဒါမှမဟုတ်အာကွာ brace pickup တက်တယ်ဆိုရင် brace pickup ကို100ထားတယ်ဆိုရင် net pickup ကို50ဒါမှမဟုတ်ရင်90လောက်ထားမယ် net pickup အတန်ထုတ်ကိုကြိုက်တယ်ဆိုရင် net pickup ကို volume 100ဆိုရင် brace pickup ကို30လောက်ထားမယ်ပေါ့နော်အဲအဲ့လိုမျိုးလေးထားရမယ်ဒါဆိုရင်ကျွန်တော်ကြိုက်တဲ့တန်းကျတော့ကျွန်တော်ကကျတော့ brace pickup ကိုအပြူတာ net pickup ကို short တယ်ဒီတန်းကိုကြိုက်တာပေါ့နော်ဒါ drum body နဲ့တတ်တဲ့ခါကျမှတီးရင်ထွက်တဲ့တန်းပေါ့နော် net pickup ကကျတော့သူ့တစ်ခုတည်းဆိုရင်ထူထူတည်းထွက်တယ်ဒါဆိုထူသွားပါတော့ဟုတ်ပါပြီဗျာဒါမိုးကုတ်သွားမဲ့ဂီတာလေးကိုကျွန်တော်ပြပေးတာပါနောက်ဒီဂီတာမှာတတ်ထားတဲ့ဂျိုးက flatless ဂျိုးကိုတတ်ထားတယ်အဲ့တော့ flatless ဂျိုးဆိုတာဘယ်လိုလဲဆိုကျွန်တော်ဒီလိုမျိုးဆွဲလို့ရတဲ့ဂျိုးဘာမှမပါတဲ့ bass ဂီတာရင်မှာတတ်ဖို့အတွက်ထုတ်ထားတဲ့ဂီတာဂျိုးပေါ့နော်အဲ့တော့အလွယ်အာရှင်းပြရင်ဘယ်လိုဖြစ်သွားမလဲဆိုတော့ flat bound ပေါ့နော် flat bound ဂျိုးလေးတွေထည့်ပေးထားတယ်အဲ့တော့ဒါတော့တခုကြောင့်ဒီဂျိုးလေးတွေပေါ့နော်တကယ်တမ်းတော့ slapit တိမယ်ဆိုရင်ဒီဂျိုးနဲ့ဆိုရင် slapit တိလို့မရအောင်နော်ဒါလည်းကျွန်တော်ခဏနေမှာပိုင်ရင်ကိုတစ်ချက်ဖုံးဆက်ပြီးမေးဦးမယ်ပေါ့နော် slapit တိချင်တော့ဒီဂျိုးလေးထည့်ပေးလို့မရဘူးဘာလို့လဲဆိုတော့ slapit တိလို့ရတဲ့ဂျိုးကတက်တက်ရှိတယ်ဒီကောင်က flat bound ဂျိုးပေါ့နော်ဘာမှပါတဲ့ bass guitar ကိုထည့်ရမယ့်ဂျိုးလေးထည့်ပေးထားတာပေါ့အဲ့ဒါလေးရကျွန်တော်အခုဒီဂီတာရဲ့တာနာဒီဂီတာရဲ့ break ကိုဆိုလို့ကြည့်လိုက်တာနာနေပါလေ
ตัววอลุ่มว่าบ่เนาะวอลุ่มนี่คือเยตงเลยบ่เนาะครูก็เนาะพอมาแล้วดิมาสุบาเบส400ตาตานานาคันคันเตเนาะกี้ดิมาแล้วซื้อเนมบาเลยตาตานานาคันคันเตအစင်းကြောင်းလက်ဒါလေးကကျွန်တော်ငွေကျက်6သိန်းနဲ့မိုးကုတ်ကရှိအသိန်းတော့ကြောက်ပါနော်ဒီချစ်ပဲလာပါလာပါနေရယ်ပြီးရင်သူကဒီဒါရှိကပြန်ပြပါလို့ဒီနားလေးမှာလက်တင်ကုန်ပေါ့နော်ဒီမှာအမဲခွက်နေရာလေးရှိတယ်ဒီအမဲခွက်နေရာလေးအဲ့ဒါလေးသူလက်တင်ကုန်လေးဝါမိုက်ပါလေဂီတာတော့เบสโหมาเบสเบสตะแกเบสกีตาร์บาเลยเนี่ยเออหอบีดาเบสกีตาร์ป่วยเลยสรอกตนเบสมาแล้วเบสวาทนาบาได้ดูเนี่ยอายิชื่อดิดาอย่างน้อยสุอย่างดิเบสเต็งในอาจารย์บ่เนาะหอบาอีเปียเบสกีตาร์เล่นขึ้นมั้ยสุอย่างดาเนเน่บ่เนาะตนเนเน่ดิเจ๊ๆပြောပြစီดอเรมีฟาပဲอย่างดิบ่ဥမာซีกี้สุเนี่ยซีกี้เนี่ยดอเรมีฟาดอเรมีฟาโซลาทีโดโดดิลาโซฟามิเรโดเปลี่ยนดีกี้บ่เนาะโดเลมีฟาโซลาทีโดโดดิลาโซฟามิเรโดโดอ่ะเนี่ยเส้นซินตัวเองโดดิลาโซฟามิเรเลมีฟาโซลาทีโดเลมีฟาโซลาทีโดเวดอดีลาโซฟามิเลดอดีลาโซฟามิเลดีกี้ဆိုတော့ read read အောက်ကိုဆင်းလို့မရတော့ဆိုရင် okay e နေနေဆိုရင်ဒိုပေါ့เนาะဒိုဆိုမီဒိုဒိုလေမီဖာဆိုလာဒီဒိုอีกี้ပေါ့เนาะဒိုလေမီဖာဆိုလာဒီဒိုလေမီဖာဆိုso fa mi ne do di la so fa mi ne tho pin f bo no do do so do do le mi fa so la di do le mi fa so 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 fa fa mi mi le le do do di di la la so so fa fa mi mi le le do do di do pin g g bo noโดเลมีฟาโซลาติโดโดดีดาโซฟามิเลโดโดเลมีฟาโซลาติโดเลมีฟาโซโซฟามิเลโดดีดาโซฟามิเลโดดีดาลาติโดเลมีฟาโซลาติโดเลมีฟาโซโซโซฟาฟามิมิเลเลโดโดดีดีดาลาโซโซฟาฟามิมิเลเลโดโดดีดีดาลาဒါက G key ပေါ့နော် A key ဆိုရင်ရော A ပေါ့နော် Do le mi fa so la ti do Do di la so fa mi le do di la so So ကလည်းစမ်းရမယ်နော် So la ti do le mi fa so la ti do Le do di la so fa mi le do di la so So la ti do ဒါဆို A key ပေါ့ B key ဆိုရင်လည်းအဲ့လိုပဲ Do le mi fa so la ti doDo di la so fa mi le do Si me suin Do di la so fa Bi gi di me suin fa ni sa lo ya ba no Fa so la di do le mi fa so La di do Ha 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 no ပြီးတော့ဒေါ်ရမီဖာရပြီးသွားပြီဆိုရင်နောက်တစ်ခုကဘာလဲဆိုတော့လက်အတန်တူအောင်လေ့ကျင့်ရမယ်ဘေ့စ်ဂီတာလေ့ကျင့်ဖို့တော့လက်အတန်တူရဆိုတာဘာလဲပေါ့နော်တကယ်ချင်းတော့ဒီမှာ C ဆိုရင်လည်း C ပေါ့နော်ဒေါ်ဒွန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 ်ဒေါ်လက်ညှိုးနဲ့ထွက်တဲ့ဒေါ်သံပြီးရင်လက်ကလေးနဲ့ထွက်တဲ့ဒေါ်သံဒေါ်ဒွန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 ်ပြီးရင်လက်တကြွေနဲ့ထွက်တဲ့သံဒွန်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 ดูอ่ะมั้ยเอ้ยดอก
ดดดดดดในช่องเนี่ยป่ะเนาะพี่เราจะช่องมาดูอ่ะมั้ยดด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 ูอ่ะมั้ยใจได้เนี่ยถอดดูอ่ะมั้ยตะบัวตาเส้นจีนยกป่ะเนาะดดดดเลยนูเนี่ยป่ะเนาะพี่เล็กเลยเนี่ยดดดดพี่เล็กตัวเนี่ยดดดดพี่ต้องคุณเนาะดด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 สอดดมีสอดลาสอมีดดดดดดและช่องนี้ดีดีดูอ่ะไหมบ่เนาะไอ้ดอกยาตัวพี่เบสวาดนาชินบ่เนาะดาวาดนาชินแบบก็มีมีเป็ดตัวอยู่ยาโอ้มีเป็ดตัวอยู่มีเป็ดตัวอยู่สิรออืมมีเป็ดตัวอยู่สิรอบ่รู้ล่ะยังก้าวมาเลยดูซิเออดูลูกพี่ชิ้นเปียงบ่เนาะไอ้ดอกดาดิเจอมีเป็ดตัวอยู่มีเป็ดตัวอยู่สิรอไอ้ดิเลช่องนี้ดีดีตามมาพูดเลยเนาะตะช้องจิ้งโหจิโลမျိုးนี่ป่ะเนาะตะช้องนี่ลุบได้ขาเนาะตะญูเนี่ยดีๆเล็กกันเนี่ยดีๆเล็กตะเจียนเนี่ยดีๆอตันนี้อดุดุขึ้นอ่ะมั้ยอะเราเล่นขึ้นอ่ะมั้ยไอ้တော့ตะชูตะชิ้นเล่นขึ้นเนี่ยหลูတွေมาเบสกีตาร์ก็ซะပြီးတော့ဒါอันนี้ซะပြီးတော့เล่นขึ้นในขาจ้ะเองบาဖြစ်ဆိုตะชิ้นทีชินเนี่ยล้อบ่าเลยရှိတယ်ไอ้တော့ตะบัวอ่ะဗျာกูดีกี้เนี่ยဆိုရင်ป่ะเนาะนี่ยะတွေกูซ้อขวางาคณากูหน้ามาจองเลยนี่แหละไอ้ห่าเปยะตุงามติรอบาเนยฤกูซ้นขวางาคณาโกลามาจองเลยนี่แหละไอ้ห่าเปยะตุงามติรอบาเอ้อတော့ C A minor F G D B minor G อะไรเอาไปจิ้นนะだใบแม้บาเพิ่นซอญาเล่ยะตะลงชิ้นที่ได้อလုံးอตันอโตเจียซะตัวไม่อยากเพิ่นเนาะเอ้อတော့เราดูมามาทินๆปิปิตะตะถั่วมาเนาะตะลงจีนที่ยินดีตันถั่วเลยส่วนตองลง4ลงที่ยินเนี่ยไอ้ตันถั่วมาไอ้ดอตลอดแมๆก็ตะลงแท้ที่ยินอตันเจยถั่วเลยไอ้นึกตีไล่ไปอ๋ออะหลุตีไล่ไปส่วนอตันเนี่ยโจกုံเนาะอะดาก็เลยอเซมะเปียวตะลงแมติติตะลงแมติติทริปเล็ตแมติติเนาะเบนนึกกูแมติติบะหลอกอลงยีเว่แมๆอะอลงยีดิปี่ตามูนี่ล่ะเนี่ยถั่วได้อตันอโตเจยดิตูญีพุရှိအောင်အရင်လေ့ကျင့်ရမယ်အဲ့တော့ဒါကဘယ်လိုလေ့ကျင့်ရမှာလဲပရမသုံးလို့ကြို့တည်တို့ကျိုးနဲ့စကြည့်ဤကြီးအပေါ်ဆုံးကျိုးမနိုင်အောက်ဆုံးကျိုးကနေစကြည့်1 2 3 4 1 2 3 4 1 2 3 4ဒီလက်ချောင်းလေးတွေအတန်ထွက်လက်တူရမယ်တလုံးတည်းတည်ရင်လည်းအိတ်တန်ပေါ့နော်နှလုံးတည်ရင်လည်းအိတ်တန်သုံးလုံးတည်ရင်လည်းအိတ်တန်အဲ့လိုမျိုးဖြစ်အောင်လေ့ကျင့်ရမယ်နော်ဟုတ်ပါပြီဗျာကဲမီးပြတ်သွားပြီဆိုတော့နော်ကျွန်တော်ဒါဒီလောက်ပဲဟွာဖြစ်ပါမယ်ဒါကအမှတ်စဉ်68ဒီဇင်ဘာရနော်ကိုအလေးမိုးကွမျိုးမှာအသုံးပြုမဲ့ chest တက်ပါနော်ဒါလေးကကိုစံမိုးဒါ metronome ကနေဝဲလာနော်ဒါ6သိန်းတန်ဂီတာလေးပါနော်အဲ့တော့တကယ်ချင်းဒီဗီဒီယိုများမြင်လို့တခြားတူတယောက်က6သိန်းပေးရင်လည်းမရပါဘူးနော်ဒီဂီတာကိုလိုချင်တဲ့လူရှိရင်မိုးကွမျိုးကကိုအလေးကိုဆက်သွယ်ပါနော်ตัวไม่ใจปูสินแล้วย่ําเลยป่ะเนาะดีจูตัดถ่าได้จูฟลาเวอร์สจูတင်ကိုတသိန်းတောင်းတန်နေပါလေเนาะအားလုံးကျေးဇူးတင်ပါတယ်ဗျမင်္ဂလာရှိတဲ့နေ့လေးပါတတား